အကျွေးတက်တီတာပညာရေးကိုဦးစားပေးခဲ့မယ်ဆိုရင်အခုလိုဝင်ငွေတစ်ခုကိုတည်ထောင်နေပြီဖြစ်တဲ့အတွက်တက်ဒီကတော့သူ့ကိုယ်သူဂုဏ်ယူမဆုံးဖြစ်နေရပဲဖြစ်ပါတယ်။ဒါပေမဲ့သူ့ကိုအမြင့်မကြီးကြားတဲ့သူတွေကတော့အတန်းပညာနဲ့ပတ်သက်ပြီးချုံးနေပြောဆိုဝေဖန်နေကြတာဖြစ်ပါတယ်။တက်ဒီရဲ့အိုင်ဒေါ်ဖြစ်တဲ့နေဂျီဦးကလည်းပညာတတ်ပြီးထမြတ်တဲ့အမျိုးသမီးတယောက်ဖြစ်တဲ